ကျွန်တော်ရဲ့မိတ်ဆွေများ၊ဗေမေပရိသတ်များ၊ခုနှစ်နှစ်သားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ဗေဒင်ဆရာကေဇော်ဟိန်ဖြစ်ပါရယ်ခင်ဗျာ။နော်။အဲ့တော့အားလုံးပဲစောင့်မျှော်နေကြတဲ့မိတ်ဆွေတွေရောပရိသတ်တွေရောအားလုံးအတွက်ကိုဒါယခုလအတွက်မေတ္တာလက်ဆောင်လဲဖြစ်တဲ့ဂါထာတော်တစ်ပုဒ်ကိုဖော်ပြပေးစေလို့ပါခင်ဗျာ။နော်။ဘတ်စုံသုံးဆွေစုံရဂါထာတော်မြတ်ကြီးလို့တော့တင်စားလိုက်ရှင်ပါလေ။မောရှာနော်ထူကြမယ်ဘယ်လောက်ထိထူကြအောင်ဆိုရင်တာရကတွေလည်းအများကြီးရှိခဲ့တာပေါ့နော်ဒုက္ခနာဘူမိခေတထုံပြီမှာဆိုလို့ရှိရင်ဒီကာထာရောနဲ့ရွတ်ဆိုပြီးတော့ကျင့်ဆောင်တဲ့လူ10ယောက်ရှိလို့ရှိရင်10ယောက်စလုံးတိတ်တိတ်ပေါက်ပါလေနော်ဒါပြောမစင်ဝိဇာလန်လို့ခေါ်တာပေါ့နော်ဝိဇာလန်ဆိုတာကဟိုနည်းနည်းရှည်လျားပါတယ်တိတ်တိတ်ပေါက်တယ်ဆိုတော့ဟုတ်လူရအားလုံးပြည့်စုံစေတာပေါ့အဲဒီတဲ့ပုံကြီးပြောမယ်ဆိုလဲအဲကိုမျောမန်းနိုင်လောက်တဲ့တကူတိတ်တိတ်လေးနော်ထူရှားမှုတွေဒါကြုံတွေ့နိုင်တာပေါ့အဲ့လောက်ကြည့်အောင်10ယောက်ရွတ်ရင်10ယောက်လုံးတော်မှတိတ်တိတ်ပေါက်နိုင်တဲ့ကာထာတော့အဲဒီလောက်ဆိုရင်ဒါအရေးမွဲလောက်တော့သိနေလောက်ပါပြီဟုတ်တော့လည်းပေါ်ပြဘူးလေခင်ဗျာနော်ယခုလတလလုံးမှာဒီကာထာကိုဆွေးဆွေးမြဲမြဲရွတ်စေခြင်းပါတယ်အားလုံးပဲတပုတ်ဒီ9မျိုးရှိတဲ့ထဲကမှကျွန်တော်တို့အပမင်းသင်္ခမူပိုင်းအနေနဲ့ပေါ်ပြပေးခဲ့တဲ့သုဝနာဘုံမိတန်ဘုတ်ဒီကာထာတော်မြတ်ကြီးဖြစ်ပါတယ်ခင်ဗျ။အဲ့တော့ဒီသုဝနာဘုံမိခေတ်မှာဒီကာထာတော်နဲ့ယူပြီးတော့တိတိလန်းနေလိုက်တဲ့အခါမှာရှင်အရဟံကနော်အဲလူတွေအားလုံးဟာလိုတရရဖြစ်ပြီးတော့နော်တိတိလန်းနေမှာအကုန်လုံးဟာပျော်မွေ့ပြီးတော့နိဗ္ဗာန်ရောက်ကြောင်းနဲ့ဒါလွဲနိုင်တယ်ဆိုပြီးတော့မှတန်ဘုတ်ဒီကာထာကိုတပိုက်ဖြောက်လိုက်တာနော်အဲ့ဒီမူရင်းတန်ဖို့တွေကိုတပိုက်ဖြောက်လိုက်တာအခုအများရွနေတဲ့တန်ဖို့တွေဟာဒါတပိုက်ဖြောက်ထားတဲ့တန်ဖို့တွေဖြစ်နေတာအဲအဲ့ဒါကိုအခုဒါအစာဆုံးမူရင်းမူမှန်ကြီးကိုဗမင်းနေခါလက်ထက်မှာတော့ကျွန်တော်တို့ဒါပြန်ပြီးတော့ရှင်းပြပေးခဲ့ပါတယ်အဲ့ဒါလေးကိုအားလုံးရွတ်စေခြင်းပါတယ်ကျွန်တော်ကလည်းဒါအတန်အတွက်အားဖြင့်လည်းရွတ်ပြမယ်မှတ်မှာလည်းဒါပေါ်ပြပေးမှာပါနော်အားလုံးတို့ကိုလက်ဆောင်လေးနဲ့လည်းကြည့်ပြီးတော့ရွတ်ပါတံဘုတ်တီအထဝီတင်စဒရရတင်စသဟတကိပြင်စတတသဟတဏိဂင်္ဂာယံဝါလူကာစုံနိပရဇတဝါဘဟုပုလိနမာမိတိရတမဟံတေတံဓမ္မစ္စတံကိစ္စအာဒရိနနမမဟံနမကရနုပါဝေနဟိတဝါတပ္ပိဥပဒဝေအနေကအန္တရာရာပိဝိနတံတုအတေတာတော်ယခုကျွန်တော်ဆိုပြတဲ့အတန်အတွက်အတိုင်းကိုပဲဆိုကြပါယခုလာတလားလုံးမှာတိတိမိမိနဲ့ထုံနေအောင်ရွတ်ပါနေစဉ်ရွတ်ပါအနည်းဆုံးတနည်းကိုကိုကောက်ရွတ်ပါအနည်းကင်းပေးရှင်းပါမယ်လူရဆန္ဒမှန်သမျှပြည့်စုံစေနိုင်မှာဖြစ်ပါတယ်နော်ရေကိုကိုယ်ကရွတ်မှန်းပြီးတော့မှမျက်နှာတက်လိုက်ပါမျက်နှာပန်းပွင့်ဆန်းပွင့်ညင်းလူရှိလူငယ်များစင်းเนาะအဲကိုယ်ကိုပေကန်းကျူးမွေးထောက်ပံ့မဲ့လူတွေရုပ်တရက်ကိုပေါ်လာစင်းထူးခြားမှုတွေဆက်ရှင်းကြုံတွေ့နိုင်ပါ रे တစုံတစ်ခုကိုအလိုရှိအလိုအပ်နေတဲ့အခါမှာ18ခေါက်တိတိကိုအဋ္ဌံပြုပြီးရွတ်ပါရက်ရှည်လေးပေါ့ခင်ဗျာเนาะအဲ့တော့မှတ်ရလွယ်အောင်18ရက်လောက်ကိုနေ့စဉ်18ခေါက်ပေါ့အဲအလိုရှိအောင်တခုတည်းကိုတတိမိမိတတိကျကျစုတခုတည်းတောင်းပြီးတော့မှအဋ္ဌံဝင်ပြီးရွတ်ပါနော်နာမကျမ်းဖြစ်တဲ့အခါမှာကျမ်းမာအောင်ကိုစားတော့မဲ့အစာတော့နော်ဇီဝအဲ့ဒီအစာအာဟာရကို၈ခေါက်ရွတ်မှန်းပြီးတော့မှစားတော့ပါကျမ်းမာစေနိုင်ပါတယ်စီကို၅ခေါက်တတိရွတ်မှန်းပြီးတော့ဦးကောင်းကိုလိမ့်မှာရှက်ရှင်းလက်ပွင့်လာတာကိုအထင်ရှားကြုံရပါမယ်ဆက်ရှင်းလက်ပွင့်ပါမယ်နော်ဒီတက်လည်းပို့ပြီးတော့အများကြီးရှိသေးတာပေါ့ခင်ဗျာအဓိကလိုရင်းအချက်ကလေးတွေတော့ကိုပဲမှတ်ထားပါနေ့စဉ်တော့မပြတ်မကွက်လေးလုပ်ပါခေါင်းရှော်စီလိမ့်မယ်နေ့ဆိုရင်တော့၅ခေါက်စီကိုလိမ့်မှန်းပြီးတော့မှဦးကောင်းမွေလေးလိုက်လက်လာပါလိရွှင်လန်းပွင့်လန်းပါလိမယ်ခင်ဗျာအားလုံးပဲဘေးရန်ကင်းကွာလက်ရှင်ကံကောင်းနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်ခင်ဗျာ